အကြီးပြပွဲတွေမှာလူငယ်တွေလာရောက်လေ့လာမှုအားနည်းနေတာကြောင့်အသက်မွေးလုပ်ငန်းတွေဖြစ်တဲ့ဒီဇိုင်နာလုပ်ငန်းနဲ့အင်ဂျင်နီယာဘာသာရပ်တွေမှာပကြီးပညာနဲ့ဆက်နွယ်နေတဲ့အတွက်လူငယ်တွေအနေနဲ့ပကြီးပညာကိုသင်ယူဖို့ပကြီးပညာရှင်တွေကပြောပါတယ်။ဇူလိုင်လ4ရက်နေ့ကမြန်မာနိုင်ငံပကြီးပပုအစည်းအရုံးဘဟုမှာအသက်60ကျော်အမျိုးသမီးပကြီးပညာရှင်တွေစုပေါင်းပြီးပကြီးပြပွဲပြုလုပ်ခဲ့တာပါ။စိတ်ပါဝင်စားတော့မှာကျွန်တော်တို့ဒီလိုပဲပကြီးပြဝင်းကလေးပကြီးပြဝင်းလေးတွေများများလုပ်လို့ရတယ်။လူငယ်တွေကစိတ်ပါဝင်စားတာမှာကျွန်မကိုယ်တိုင်ကလည်းပဲပကြီးကြီးပြလုပ်ပါတယ် private ရှားနေတော့အစိုးရအကြောင်းနေမှာတော့ပြန်ပါဝိုင်းနေကလေးတွေကိုပကြီးလိုက်တယ်မှာအဲ့တော့ကလေးတွေကိုပကြီးစိတ်ပါဝင်စားနေကြမှာဒါပဲဖြစ်ဖြစ်ပကြီးပညာလာဟတ်တာမဟုတ်ပါဘူး။သူက engineer ပဲလုပ်ချင်လုပ်ချင်ဆရာဝင်ဟလာ designer ဒီပကြီးပညာမပါမဖြစ်ရေးကြည့်ပါလေ။အခုလိုအသက်60ကျော်အမျိုးသမီးပကြီးပညာရှင်တွေစုပေါင်းပြီးပကြီးပြပွဲပြုလုပ်ရတာဟာအမျိုးသမီးတွေရဲ့စားဆောင်မှုတွေကိုလူငယ်တွေအတူတူလေ့လာစေလိုတဲ့အပြင်ပကြီးပညာရဲ့နည်းနည်းမှုတွေကိုလေ့လာသိရှိစေတာကြောင့်လို့အမျိုးသမီးပကြီးဆရာမတွေကပြောပါတယ်မျိုးသီးပကြီးတော့ကမှာနိမျိုးသီးရဲ့တတတအားပေါ့လေမျိုးပကြီးဆရာမျိုးသားတွေတို့ကပကြီးရေးဆွဲနိုင်တယ်ဆိုတော့ကိုယ့်ရဲ့မျိုးသီးတွေရဲ့ရေးရှင်းကိုပြချင်တယ်နောက်တစ်ခုကလည်းပဲအသက်60အထက်ဆိုတော့အသက်ကြီးမလို့ပကြီးဆရာမတွေကခုချိန်ထိအောင်ပကြီးရေးဆွဲနေပါတယ်နော်ပကြီးကိုမဆွတ်တော့ပါဘူးပကြီးကိုတစ်ဆက်မှမရေးဆွဲနေပါတယ်ဆိုတာသိစေချင်တယ်နောက်ပြီးတော့လည်းကိုယ့်ရဲ့ပညာလေးတွေကိုကိုတက်နိုင်တဲ့ကိုဆွတ်တဲ့ပညာလေးတွေကိုလည်းအားလုံးပကြီးချစ်သူတွေကိုညှပ်ပေးခြင်းနဲ့စေတနာနဲ့ဒီကိုယ့်ကိုလူချင်းဖြစ်ပါတယ်အဲ့ဒီပကြီးပြဝဲမှာရေးဆေးပကြီးစီဆေးပကြီးအပြင်တခြားပကြီးအမျိုးအစားတွေလည်းပါဝင်တာဖြစ်ပြီးတဘောဝရှုခင်းပုံနဲ့ပုံတူပကြီးတွေလည်းပါဝင်ပြသထားပါတယ်အခုလိုပကြီးပြပွဲတွေကိုမြန်မာနိုင်ငံပကြီးပပုအစည်းအရုံးဘဟုမှာတပတ်တစ်ချိန်ပြုလုပ်နေတာဖြစ်ပါတယ်ခင်ဗျာ